အလုံးမင်းငလာပါကျမဒေါက်တာခရိုလာိုင်းဖြစ်ပါတယ်ကျမဒီနေ့ဆွေးနွေးမယ့်အကြောင်းအရာတော့ကလေးတွေမှာဖြစ်လေးဖြစ်တာရှိတဲ့ Covid ရဲ့ Clinical Presentations, Transmission, Due to Consequences တွေနဲ့ပတ်သက်တဲ့တပေါင်းတပါဝါတွေကိုဆွေးနွေးမှာဖြစ်ပါတယ်ကျမဒီနေ့ဆွေးနွေးမယ့် Topic ခေါင်းစဉ်လေးကို Covid Are You Tricky လို့နာမည်ပေးထားပါတယ်ကြဲကျမတို့နားထောင်ကြကြအောင် Covid Are You Really Tricky Or Not ဘာလို့ contacts အနေနဲ့ဒီမှာ၃ဘိုင်းခွဲထားပါဗျ။ introduction epidemiology နဲ့ clinical manifestations ပါ။အလုံးသိကြတဲ့အတိုင်းပဲ2019နှစ်ကုန်ပိုင်းလောက်မှာ mainland china ရ e, ဲ့ hubei province Wuhan city ကနေစပြီးတော့ severe pneumonia case လေးတွေကို cluster အနေနဲ့စတွေ့လာရရဲပေါ့နော်။ အရိယာနေတစင်ဒါဟာ novel coronavirus တောင်ဖြစ်တာပါလို့ identify လုပ်နိုင်ခဲ့တယ်။အဲ့ရနေစလိုက်တဲ့ဇက်လန်က2020ဖေဖော်ဝါရီ27ရက်နေ့မှာ International Committee of Taxonomy of Viruses ပေါ့နော်။ဒါ WHO ရဲ့လက်အောက်မှာရှိတဲ့ virus တွေကို classify လုပ်တဲ့အဖွဲ့ရာနေပြီးတော့ဒါဟာဒီရောဂါကို coronavirus disease 2019 covid-19 လို့ calls တာနေဆိုပြီးတော့စပြီးတော့အမည်တမှတ်ခဲ့တယ်။ နောက်တလအကြံအာတော့ WHO ကဒါဟာ pandemic ဖြစ်ပါပြီလို့ကြေကလေလေသွားပါတော့တယ်အဲ့ဒီကနေစားလိုက်တာဟာခုနောက်ဆုံးထိတာ၄ရဆိုရင်တော့ကမ္ဘာပေါ်မှာရှိတဲ့188မီလီယံသောလူဦးရေဟာကူးစက်ခံရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ SARS-CoV-2 virus ပေါ့နော် ဒီ virus ရ so so ဲ n n um e ့သဘောသဘာဝလေးကိုနည်းနည်းလေးကြည့်ရအောင်ဒီ virus ဟာ neurovirales order ဆိုတဲ့အုပ်စုကနေလာပါတယ် neuro ဆိုတဲ့ထိပ်ပဲရ nested ငါးတိုက်တွေလို့ထွေးနေရပါဘောเนาะသူ့မှာရှိရဲ single stranded enveloped rna အလေးမှာငါးတိုက်လို့ထွေးပြီးရရှိနေတယ်အဲ့အပြင်ကနေပြီးတော့ကျွန်တော်တို့ glycoprotein spikes တွေကဖြာထွက်နေရပါဘောเนาะ family က coronavirus family မှာပါတယ် sub family က coronavirus ma ba de genus ka betacoronavirus daw phit de tu ye taba taba wa atai me ale ma shi ni de di rna virus atai lo thui de a pyin ma glycoprotein spikes de ya thwan ni lo electron microscope ma ji me so yin tu a trafu le phya thwan ni de lo shi de a chaung tu ko corona so de a de ba crown like appearance shi ni ya twa chaung di name yo kho ya chin phit par de serotypes a ni ne ji me so yin serotypes khona khu shi ba de ဟုတ်ပြီကျမတို့ SARS-CoV-2 ရဲ့ပုံကလေးကိုကြည့်အောင်ပေါ့နော်ဒါကတော့ schematic diagram နဲ့ပြထားတာပါအလဲမှာ RNA အထွေးရှိမယ်အဲ့အပြင်ကနေပြီးတော့ glycoprotein တွေဖျားထွက်နေတယ်ဒီမှာအရေးကြီးတဲ့ glycoprotein ဆိုတော့ glycoprotein X ပေါ့နော်ဒီမှာကြည့်ရင်နော် glycoprotein spike glycoprotein လို့သူက ဒီပုံမှာဆိုရင်အကြီးချဲ့ပြီးပြတာပါဘောเนาะဒီစပိုက်ပရိုတင်းကဟော့စ်ရဲ့လူရဲ့ရက်စက်တာ ACE2 ရက်စက်တာကိုသွားပြီးရဘိုင်းလောက်တယ်ဘိုင်းလောက်ပြီးရောအဲ့ဒီအကနေပြီးရောဖျူရှင်ဖြစ်ပြီးရောဆောလဲကိုဝင်သွားတယ်ပေါ့เนาะဒါ COVID virus ကလူခန္ဓာကိုယ်ရဲ့ဆောလဲကိုဘယ်လိုဝင်လဲဆိုတာကိုပြတာပါဘောเนาะအခုကျွန်မအပီဒီမီယိုလော်ဂျီနဲ့ပတ်သက်ပြီးဆွေးနွေးလို့ပါတယ် ကလေးအလု bana, ma, ံးကိ <c oughs> <c oughs ုဗစ်19ကူးနိုင်တယ်။လီယိုနဲ့ဒီလည်းကူးနိုင်တယ်။ပန်ဒီမစ်စကားစမှာဒီကလေးတွေမှာတွေ့ရတဲ့ percentage ရ laboratory confirm case တွေရဲ့14 to 15%ရှိရဲ့လို့ပြောကြတယ်။ဒါပေမဲ့နောက်ပိုင်းမှာ test တွေကိုများများလုံးနိုင်များများလုံးနိုင်လာရာရယ် testing capacity တွေကောင်းလာလာရတဲ့ကြောင့်ကလေးတွေမှာတွေ့ရတဲ့ proportion ကဒီ laboratory confirm case တွေရဲ့20%လောက်ထိတက်လာခဲ့တယ်ပေါ့နော်။ကလေးတွေကလူကြီးကြီးလိုပဲ infection ရနိုင်တယ်။ but ကလေးတွေက symptomatic ဖြစ်တာနေတယ် severe symptoms develop ဖြစ်တာနေတယ်အဲ lu, like this, so ye, ့တော a, re, ့ကလေးတွေက mild နဲ့ asymptomatic ဖြစ်နိုင်တယ်လို့ယူဆလိုက်တယ်ဆိုရင်ကျမတို့ကကလေးတွေမှာတွေ့ရတဲ့အခြေအတွေ့ဟာ is presumed and underestimated ပါဒီကိလေယူရဒီထက်ပိုပြီးရများနိုင်တယ်လို့ကောက်ချက်ချလို့ရတယ် ဟုတ်ပြီ20% of laboratory confirmed case ကကလေးတွေဖြစ်တယ်လက္ခဏာပြောကြတယ်အဲ့တော့အဲ့20%ကိုပြန်ပြီးတော့ခွဲခြားကြည့်မယ်ဆိုရင် high school ကလေးတွေက38.3%နဲ့အများဆုံးဖြစ်တယ်အနည်းဆုံးတွေးရတာကတော့ preschool child တွေပေါ့နော်အဲလေးနှစ်အတ္တီအကြမ်းပြပြောရင်9နှစ်လောက်အတ္တီပေါ့အဲ့ဒါ17.4%ပဲရှိတယ်အဲ့တော့9နှစ်အရွယ်ကလေးတွေမှာ diagnosis ရတဲ့ပမာဏဟာအနည်းဆုံးဖြစ်တယ်ဆိုတာလေးကိုကျမတို့တို့တစ်ချက်မှတ်ထားပြီးတော့အရှိန်မှာဆက်ကြည့်ရအောင်နော် this slide ကတော့ risks and ethnicity ဘယ်လိုလူတွေမှာဖြစ်တယ်လဲဆိုတာကိုပြထားတာပေါ့နော်ဒီ risks and ethnicity ကို CDC ရဲ့ weekly report ကအစရင်တက်နှုံနဲ့ပြထားပါဗျအဲ့တော့ဒီ report အရဆိုရင် Hispanic or Latin American children တွေမှာ16.9%ကအစရင်တက်ဖို့လိုတယ်ပေါ့ဆိုလိုချင်တာ asymptomatic မဟုတ်တော့ဘူး symptom ရှိမယ်နည်းနည်းလေး severe ဖြစ်လာမယ်เนาะ like to running alo 2.1% pe lo le lo pyaw de. Da 100,000 population ko base lou piyo chi tararaba. Airo di hospitalization rate ga underlying health conditions de ne sain de. Pomman jam ma ni ye khle tee yauk ga asymptomatic pye nai bimme mwaya ba heart disease shi ni ye khle ree no. SL lo conditions cha chronically isterax lo say ni taw ni yar le khle ree ya sayung da phu lo gao lo me. Da underlying health conditions cha. နောက်တစ်ခုကတော့ economic နဲ့ social conditions တွေပေါ့เนาะဥပမာဆိုရင်ဒီခလေးရှိနေတဲ့မိသားစုဟာ multi generation households တွေမဏီနေရာမျိုးဖြစ်မဲ့ဆုံးလုံးချင်တာ70 90တွေနဲ့เนาะလင်ငါနှစ်တွေနဲ့အတူတူပေါင်းနေရတဲ့เนาะတယောက်တခံ self exolate လောက်ဖုတ်ခတ်တဲ့အိမ်ချင်းချင်းလေးဖြစ်ခြင်းဖြစ်မယ်เนาะ poverty ပေါ့เนาะဆင်းရဲတဲ့မိသားစုတွေဖြစ်ခြင်းဖြစ်မယ်เนาะဒီမှာအလုံးလုံးနေတဲ့မိသားစုဝင်နေတာ အာအလုပ်လုပ်ကန်နိုင်တဲ့မိသားစုဝင်အွယ်တွေကလည်းဒီလို essential industries တွေပေါ့เนาะလေဝင်လေထွက်မကောင်းမင်းနဲ့ဆောက်လုပ်နယ်မှာအလုပ်လုပ်နေရတဲ့လူမျိုးတွေဖြစ်မယ်တယောက်နဲ့တယောက်ပို့ပြီးတော့ကူနိုင်တဲ့အခြေအနေတွေဖြစ်မယ်เนาะတခုတ်ခုနေမကောင်းဖြစ်နေတာမှပဲအာ sick leave လို့ဟာမျိုးယူဖို့ခက်တဲ့နေရည်ဖြစ်ကောင်းဖြစ်မယ်ပြီးတော့ health insurance problems တွေကြောင့်ဒီ healthcare access ကို limited ဖြစ်နေတဲ့လူမျိုးတွေဖြစ်ချင်းဖြစ်မယ်ဒီလိုမိသားစုတွေရှိနေတဲ့အိမ်ကကလေးတွေကလည်းနေနေလေးပို့ပြီးတော့အာ cbb ဖြစ်နိုင်တယ်လို့ ตื้อ่เระ report ดีอ่ะပြောပါတယ်ကလေးတွေရာယောဂဘယ်လိုကူးနိုင်လဲပေါ့เนาะ household exposure တွေကနေကူးနိုင်တယ်အင်္ဂလာတဲ့ဧည့်တွေကနေပြီးတော့ခြိမဲနမ်းမဲဒီကနေကူးနိုင်တယ်เนาะကလေးတွေရယ် social functions တွေဖြစ်တဲ့မွေးနေပွဲတို့အဲ့ရကနေကူးနိုင်တယ်နောက်တစ်ခုက school setting နေကနေကူးနိုင်ပါတယ် နေ to, uh, but, no? ာက mm. <inaudible> mm. ်တစ so ်ခုက transmission ပေါ့เนาะ pandemic စတဲ့အချိန်မှာကျမတို့ရံဆိုင်ဝင်စားခဲ့တယ်ဒါကဘယ်လိုမျိုးကူးကြတာလဲပေါ့เนาะအဲ့တော့ primary mode of transmission ဒီ direct person to person contact ဖြစ်ပါလေဆိုလိုချင်တာလူတစ်ယောက်ကနှာစေးမယ်ချောင်းဆိုးမယ်နှာချေလိုက်မယ်အဲ့မှ virus နဲ့အတူ respiratory particles တွေကကိုယ့်ရဲ့၆ပေအတွင်းမှာရှိနေတဲ့လူကိုဒါရက် inhalation နဲ့ကူးရင်ကူးမယ်เนาะသုံးဖို့ရင် mouth တို့ eye တို့เนาะ nose to lo nyam nyi ko saw contact the api ko che ko me da adika ku de ni be no now to ni ya er lo contaminated hands di paw no di blood ma virus ka shi ni me yoga shi ye lu le blood swae nau sat da me no yoga shi ye lu ye respiratory particles de ya ko blood ma shi ni me e ai ha o myalung on lo nkaung lo pa sat lo kai mi me, me no e ai no? ma ku me eh no now to khu wa lo jamar saib bu la air bone paw no a lo lu ti ya ka di na ma na chi twa de no ပြည့်အဲ့လိုကတော့မရှိတော့ဘူးလေထဲမှာဒီ virus တွေကចានနေခဲ့မယ်ចានနေခဲ့ပြီးတော့နောက်လူတယောက်ကကူးနိုင်လားပေါ့နောက်တော်တော်ចាចနေတဲ့အချိန်မှာဒီနေရာကိုနောက်လူတယောက်ကရောက်လာတယ်အဲ့တော့ကူးနိုင်လားပေါ့နော်အဲ့တော့ဒါကဘယ်ပမာဏမူတီလဲဆိုတော့ကိုရှိနေတဲ့နေရာဟာ well ventilated ဖြစ်နေတဲ့နေရာလား open space လား close space လားဆိုတဲ့ conditions တွေပေါ်မှာမူတည်တယ်။ဒါဟာ primary means of transmission တော့မဟုတ်ဘူးကူးနိုင်တယ်ဘလို့အခြေအနေတွေလဲဆိုရင်ခုနကပြောခဲ့သလို poorly ventilated ဖြစ်နေတဲ့နေရာတွေเนาะ close packs လို့နေရာឯမှာဆိုရင်ကူးနိုင်တယ်เนาะအဲအကြောင်း restaurant တွေကနေကူးနိုင်တယ် bar cafe တွေကနေကူးနိုင်တယ်ပေါ့เนาะနောက်တစ်ခုကတော့ stool တို့ blood တို့ ocular secretions တို့ကန e ေကူးနိုင်လားပေါ့ဒါက e တော့မတိကျဘူးလို့အခုချိန်အထိပြောနေတည်တယ်ပေါ့ viral sh shedding န ne ဲ့ infectiousness ပေါ့เน no? าะ viral sh shedding န ne ဲ့ infectiousness ဟာဒီ initial course of illness မှာအစိုးဆုံးဖြစ်တယ် ပြောရမယ်ဆိုရင်ဒီ symptoms တ <im> ွေမစခင်နှစ်ရက်နဲ့ symptoms တွေစပြီးတစ်ရက်က peak ရောက်တယ်ဖြည်းဖြည်းချင်းပြန်ပြီးတော့ decline ဖြစ်သွားတာ9ရက်လောက်အထိပါเนาะအဲတော့9ရက်ကနေ10ရက်ကျော်သွားပြီဆိုရင် transmission ကတော်တော်လေးကို unlikely ဖြစ်သွားပြီဒါပေမဲ့ဒီ viral RNA ရဲ့ shedding ကတော့သူ့ရဲ့ duration က variable ဖြစ်နိုင်နေတယ် ဒီယေ e ာဂါအင်မီနိုကိုပရမစ်ဖြစ်နေတဲ့လူတွေမှာဖြစ်တဲ့ဆိုရင် viral shedding ကနည်းနည်းလေးပုံပြီးတော့ကြာနိုင်တယ်เนาะ severe symptom state ရှိတဲ့လူတွေမှာသူရဲ့ disease illness က so ိုက severity สูတယ်ဆိုရင် viral shedding ကနည်းနည်းလေးပုံပြီးတော့ကြာနိုင်တာကိုတွေ့ရတယ် median duration of the RNA detection ကဒ de no. de e ီ respiratory specimen တွေထဲမှာပေါ့เนาะ symptom state သာပြီး7ရက်လောက်ထိရှိရဲ့လို့ပြောကြတယ်ဒါပေမဲ့ဒါ it doesn't necessarily mean that ဒီအချိန်ထိရောဂါကုနေမယ်လို့ဆိုလိုတာမဟုတ်ဘူးเนาะဘာလို့ shorting ရှိနေပြီမယ်သူ infection ness ကတော့ဆယ်ရက်နောက်ပိုင်းမှာကူးနှုံးကနေသွားတယ်ပေါ့เนาะဒါ clinical manifestations တွေပေါ့เนาะကိုနှစ်လောက်တိကလေးတွေမှာ fever နဲ့ cough နဲ့ကအများဆုံးလာမယ် headache ဖြစ်နိုင်နေ diarrhea so throat maralgia nausea vomiting rhinorrhea abdominal pain shortness of breath loss of smell or taste but no အနံ့ပြောက်တာအရသာပြောက်တာတော့ဒီအရွယ်ကလေး1%ပဲရှိရဲ့လို့ပြောတယ်။ဒါလည်း CDC ရဲ့ daily report ကနေ sorry weekly report ကနေယူထားတာဖြစ်ပါတယ်။ဆန်နစ်ကနေ16ရက် ठी ဆိုရင်တော့ fever နဲ့ cough ကအများဆုံး headache မရဂျီယောเนาะစသဖြင့်ရှိတယ်။အာဆန်နစ်ကနေ16ရက်အရွယ်မှာတော့ဒီအနံ့ပြောက်တာအရသာပြောက်တာ10%လောက်ရှိတယ်ပေါ့နော်။ တဲ့နှစ်အောက်ကလေးတွေပေါ့เนาะတနည်းအောက်ကလေးတွေမှာကျတော့ respiratory symptoms အမီနူမော်လဲဖြစ်နိုင်တယ်တခြား coronavirus တွေလိုပဲ influenza လိုပုံစံနေနေလာနိုင်တယ်ဒါဗိမဲ့ cough ကတော့တိတ်ပြီးတော့ prominent ဖြစ်နေမှာဖြစ်မယ်ဒါဗိမဲ့လဲ rsb bronchiolitis တွေလိုပဲ covid child ဖြစ်တဲ့ bronchiolitis လို symptoms တွေနေလာနိုင်တယ်ရှိတယ်အာ feeding difficulty နဲ့ fever without an obvious source ကတော့တွေ့ရတာပုံများတယ်လို့ပြောကြတယ်ပေါ့ ຕົ້ມລໍອອກຄະເລດໃດມາ fever, cough, rhinitis, respiratory distress, poor feeding, vomiting and diarrhea ອີ່ໃນຫຼານໃໝ່ໄດ້. The line. disease severity ນະປະຕັດຫຍໍເນາະ,ດາ nice skyline ຫຍະໄດ້ຢູ່ຖ້າລະວ່າ.ဒီ WHO ရဲ့ case definition ແລະ guide တဲ့ COVID case ໂຕເຫົ່າ4မျိုးປ່ຽນຄວဲຖ້າໄດ້ mild, moderate, severe ແລະ critical ບໍເນາະ. အဲ့တော့ WHO ရဲ့ case definitions ပေါ့เนาะအဲ့တော့ case definitions အဲရဆိုရင် suspected cases, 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 so case ရယ် probable case ရယ် confirmed case ရယ်ဆိုပြီးတော့သုံးခုခွဲထားတယ်ကျမတို့ suspected case မှာဆိုရင်သူက criteria သုံးခုရှိရယ်เนาะကျမ A နဲ့ B မှာပြောမှာ B နဲ့ C နဲ့ကိုအရင်ပြောမှာ B မှာဆိုရင် sari လို့ခေါ်တဲ့ symptoms တွေနဲ့လာတယ် sari ဆိုတာ severe acute respiratory illness ပါ သူတယေ <noise> ာက်ကပြီးခဲ့တဲ့10ရက်အတွင်းမှာဖြားမဲ့ respiratory symptoms တွေရှိမယ်ဒီ symptoms တွေကပိုဆိုးလာပြီးရဆေးုံထိတက်ဖို့လိုတယ်ဆိုရင်ဒါ sorry လို့သတ်မှတ်တယ်အဲ့လိုပဲဖြစ်ဖြစ်တော့မဟုတ်ရင် C အရ antigen test positive ဖြစ်ရင်ပဲဖြစ်ဖြစ် suspected case เนาะဒါရှင်းねအဲ့တော့ A ဆိုရင်ကျမတို့က A ကိုနှစ်ပိုင်းပြန်ခွဲထားတယ် clinical criteria နဲ့ epidemiological criteria အဲ့တော့ကျမ epidemiological criteria ကိုအရင်ပြောပါမယ်အဲ့တော့ epidemiological criteria ဆိုရင် criteria အရာဆိုရင်เนาะဒီ community transmission ရှိရဲ့နေရာမှာနေနေတာပဲဖြစ်ဖြစ်เนาะ risk of transmission အများများတဲ့နေရာဥပမာ IDP camps တွေလို့ not refugee camps တွေလို့နေရာမှာရှိနေတာပဲဖြစ်ဖြစ်တော့မှဟက်ကယ် setting ကနေလာတာပဲဖြစ်ဖြစ်ပေါ့เนาะဒီရက်တွေကိုတော့ကျွန်မမပြောလို့တော့ဘူးဒါမျိုးဆိုရင် epidemiological criteria တခုရှိသွားပြီလို့သတ်မှတ်တယ်เนาะအဲ့တော့ community transmission ကကျမတို့ရဲ့လက်ရှိအခြေအနေနဲ့ဆိုရင် ชีโอมกาลဟောပတ်တောင်ရောင်းလေโนတော့ပဲเนาะအဲ့တော့လူတိုင်းက epidemiological criteria ပြည့်သွားပြီကြည့်ဟုတ်ပြီဒါဆိုရင် clinical criteria ကိုပြန်ကြည့်ရအောင် epidemiological criteria လူတိုင်းပြည့်သွားပြီဖြစ်တဲ့အတွက် clinical criteria အရာဖြားရင်ချောင်းဆိုရင် covid ဖြစ်သွားပြီ suspected covid ဖြစ်သွားပြီเนาะဒါမှမဟုတ်ရင်ဖျားတော့မဖျားဘူးကျမကတော့လည်ပင်းလေးပဲနာတာပါကျမကတော့ကောင်းလေးပဲကြိုက်တာပါเนาะကျမကတော့နှာလေးပဲຫມွန်တာပါဆိုတဲ့လူတွေအဲ့အတွက်เนาะ အဲ့တော့ non specific symptoms ၃ခုရှိရင်လေဒါ suspected covid ဖြစ်သွားပါပြီ။အဲ့တော့ non specific symptoms တွေကခုနကကျွန်မပြောခဲ့တဲ့ဟာလေးပေါ့နော်။ခေါင်းလေးကင်မဲ့နော်၊ကိုယ်လေးမအီမသားဖြစ်မဲ့၊အန်ကျင်တယ်လို့ပြုတ်ကျင်တယ်လို့မဆားကျင်တယ်လို့ဖြစ်မဲ့၊နှာရည်လေးကြမ်းမဲ့။အဲ့တော့ဒါမျိုးလေးတွေ၃ခုရှိရင်တော့ဒါ suspected covid ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဒါ self isolate လုပ်ဖို့ပါအရေးကြီးပါလေ။နောက်တစ်ခုကတော့ probable covid ပေါ့နော်။ probable covid ကတော့အစ်ကျွန်မအများကြီးမပြောတော့ဘူးဒီနေ့၄တိုင်းမှာ အဲ့တော့ခုနကလို confirm သုံးဖို့ရေ probable case နဲ့ context ရှိတာမျိုးပြီးရင် clinical criteria လိုက်တာမျိုးเนาะပြီးတော့ chest imaging က data covid လို suspect ဖြစ်တာပြုံးပါเนาะ bilateral salivary နေရှိနေတာမျိုးတွေเนาะပြီးတော့အနံ့ပြောက်သွားတယ်အရသာပြောက်သွားတယ်ဒါမျိုးဆိုရင် probable case တဲ့ပါသွားပြီเนาะ respiratory symptom ရှိပြီးတော့ဆုံးသွားတယ်ဘာကြောင့်မှတ်မသိဘူးဆိုရင် anti proof otherwise is probable case of covid ဖြစ်ပါလေ confirm ကတော့ကျမတို့တည်ပြီးသားပဲเนาะ NAT test တွေဖြစ်တဲ့ PCR test တခ no? e ု positive ဖ uh, e ြစ်ရင်ပဲဖြစ်ဖြစ်เนาะတော့မဟုတ်ရင် antigen test positive ဖြစ်မယ်ဒါပေမဲ့သူကအဲ antigen test positive ဖြစ်မယ်နောက်တစ်ခုကခုနကပြောတဲ့ probable တော့မဟုတ်ရင် suspected case plus antigen test ဆိုရင်လေဒါ confirm ဖြစ်ပါတယ်เนาะခုနကပြောတဲ့ พบๆเป็นคอนเฟิร์มเคสเนี่ยคอนแทคชีပြီးရောအန်ဂျင်တက်စ်ပိုစတိဖြစ်တယ်အီဆင်တမတ်တစ်ဖြစ်နေရယ်ဆိုရင်လေคอนเฟิร์มเคสလို့ပြောလို့ရပါတယ်ဒါတော့เอ็กซเรย์လေးတွေပြထားတာပါပထမเอ็กซเรย์ဆိုရင်ဒါ7ရက်ကောင်မလေးရဲ့เอ็กซเรย์ပေါ့เนาะแลบแลงส์ရဲ့လိုワーส่วนมาโลเคไลซ์เดนซิตี้၄၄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 ၄ bilateral born no bilateral langset lower songs le macular densities le တွေ့ရတယ်နောက်တစ်ခုက9နဲ့កောင်းលេเนาะဒီ bilateral langs ye middle net lower song ma scatter densities le တွေ့ရတယ်နောက်တစ်ခုကတော့6နဲ့ប៉ុเนาะအ ማ round densities le ဝိုင်းဝိုင်းလေးទេเนาะအားឡេនេះတွေကို lower နဲ့ middle song ma bilaterally တွေ့ရတယ်ប៉ុអើរマイ डिजीज ကဘယ်လိုမျိုးပြောတာလဲប៉ុเนาะ အဲ့တော့ခုနကပြောတဲ့ case definition အရာ viral pneumonia ရဲ့ symptoms တွေမရှိဘူး oxygen below hypoxia မရှိဘူးဆိုရင်ဒါ mild disease နော်ကိလေတွေရတော့အာ fever စာရင်ပိုပြီးရ less frequent ဖြစ်တယ် moderate disease moderate disease ကသူက cough ရှိမဲအသက်ရှူမြန်တာရှိမဲ chest indrawing ရှိမဲ နော်ဒါပေမဲ့ severe pneumonia ရဲ့ signs တွေမရှိဘူး။ဒါဆိုရင် morbid disease လို့သတ်မှတ်တယ်။ fast breathing ကိုတော့ကျမတို့ part 2မှာတည့်ရတဲ့အတိုင်းပဲ50 60နဲ့ပြန်ဖြတ်တာပေါ့နော်။ severe disease severe pneumonia ပေါ့န no? ော်။ cough ရှိမယ် difficult in breathing ရှိမယ်။အဲပြီးတော့ situation ကြာမယ်နော်။ central cyanosis ဒါမှမဟုတ် SpO2 က less than 90ဖြစ်ခြင်းဖြစ်မယ်။ severe respiratory distress symptom တွေရှိနေမှာ fast breathing နဲ့မကောက် grunting sound တွေရှိနေတာเนาะအသက်ရှူထုတ်လိုက်တည်းမှာညီးတံလိုကြားနေရတာ severe chest indrawing တွေရှိနေတာနောက်တစ်ခုခလေးကအစာမစားနိုင်ဘူးနို့မစို့နိုင်ဘူးမျိမ်းမယ်เนาะတက်တဲ့အထိဖြစ်မယ် unconscious ဖြစ်သွားမယ်ဒါ၄ဆိုရင်လေ severe disease တဲ့မှာပါတယ်နောက်တစ်ခုက critical disease ပေါ့เนาะ critical disease ကိုနှစ်ပိုင်းခွဲထားရတယ် ARDS နဲ့ present လောက်တာရယ် septic shock နဲ့ present လောက်တာရယ်ပေါ့เนาะအဲ့တော့ respiratory insult တခုရရတယ်အဲ့ရနည်း respiratory symptom ဆက်တယ်တပတ်အတွင်းမှာ new signs တွေပေါ်လာတယ် symptoms ဆက်ပို့ပြီး worsening ဖြစ်လာတယ်ဒါမျိုးဆိုရင် critical disease ထ ER no? so ဲမှာပါတယ်ကြည့်ဘလောက်ထိ symptoms ဆောက်လက္ခဏာတွေကပို့ပြီးတော့ပြင်းထန်လာလဲဆိုတော့ဒီခလေးဟာ basic ventilation လိ so, ု Bird ့ရာမ yeah, ျ <scenes ma> ိုးဖြစ်ကောင်းဖြစ်မယ်ဥပမာ cpap တို့ bipap တို့ပေါ့နော်အဲ့လိုမျိုးလို့ရာဖြစ်ကောင်းဖြစ်မယ်နောက်တစ်ခုကကြတော့ ards ဖြစ်သွားတာပေါ့နော် ards ကိုကျမတို့က mild moderate severe ဆိုပြီးတော့ပြန်ခွဲတယ် acute respiratory distress syndrome ပေါ့နော်ဘာလို့လဲမို့တူပြီးပြန်ခွဲလဲဆိုတော့ကျမတို့ oxygenation index <im> ရေနော် oxygen saturation index <izes> ရေနဲ့ပြန်ပြီးတော့ခွဲတယ်ပေါ့နော် oxygenation index ဆိုတာကျမ intensive stomach ဘလုံးနားလေသောက်ပေါ့နော် အဲဒါဈ <í rit at aún> ေးကိုရော intensive vec they are bone လေမှာပါအဲ့တော့ oxygenation index များလာလေလေ oxygen saturation index များလာလေလေ disease ရဲ့ severity ကဆိုးလေလေဖြစ်တယ် oxygenation index ရဲ့ definition ပေါ့နော် equation လေးကိုကြည့်မယ်ဆိုရင်သူက mean airway pressure ကို fio2 နဲ့မြှောက်ပြီးတော့ arterial blood gas ကရရလေ po2 နဲ့ပြန်စားတာပေါ့နော်အဲ့တော့အចាំချင်းကျမတို့ကြည့်မယ်ဆိုရင် mean airway pressure တက်လာလေလေ oi ကများလေလေ FiO2 များများပေးရလေလေ O2 များလေလေ Arterial oxygen partial pressure ပေါ့เนาะ oxygen saturation ဒီ black gas ကနေရတဲ့ဟာနည်းသွားလေလေ O2 ပုံများလာလေလေအဲ့တော့ O2 များလေလေ symptoms အဆိုးလေလေ ARDS ဖြစ်ပြီးတော့ဒီအရဆိုးလေလေเนาะ oxygen oxygen saturation index မဆင်းလေဒီလိုပဲအဲ့တော့ SpO2 ကျလေလေ oxygen saturation index ကများလေလေဖြစ်မယ်အဲ့တော့ဒီခဏန်းနေများလာလေလေ disease severity က severe လေးဖြစ်တယ်။ဒါကတော့ critical disease ရင် ARDS portion ပေါ့။ဒီမှာဆိုရင်တွေ့နိုင်နေ။ပထမတဘုံကအာ ground granular opacity state ပေါ့เนาะ။အဲ့ဒီဟာက left inferior lobe မှာရှိနေတာเนาะ။အဲ့ဒီကနေပြီးတော့ဆိုးသွားလိုက်တာဒီကလေးက24နာရီအတွင်းမှာ bilateral ဖြစ်သွားတယ်။ အော်ဒီမှာတော့ pleural effusion နေ흉 othorax တွေတော့မရှိဘူးပေါ့နော်။အဲကနေပြီးတော့ပိုဆိုးသွားတယ်။ပိုဆိုးသွားပြတာရှေးအကြာမှာရှိတဲ့ပုံပေါ့နော်။ဒါ ARDS ဝင်သွားတဲ့ကိလေရဲ့ X-ray တွေဖြစ်ပါလေ။ရှေးအကြာမှာတော့အတော်လေးကိုးလာပြီပေါ့နော်။ Now critical ဖြစ်တာကတော့ septic shock နဲ့လာတာပေါ့နော်။အဲ့တော့ hypertension ရှိမယ် hypertension ဆိုတာသူက definition ရတော့ဒီ systolic တက်ကြလာပဲဖြစ်ဖြစ်เนาะနောက်တစ်ခုကကြတော့ဒီသူ့အသက်မရှိရမဲ့အော်ဒီ sd value ရဲ့22အောက်ကိုကျလာပဲဖြစ်ဖြစ်ပေါ့เนาะဒါမှမဟုတ်ရင် two or three of the following myocardial alterment status เนาะအာကလေးရခရောင်ကုန်မ်းနေဖြစ်မယ်နှိမ့်မယ်เนาะ pericardial tachycardia ရှိမယ်เนาะအာ couple refateia prolonged ဖြစ်မယ်เนาะ weak pulse ရှိမယ် fast breathing ရှိမယ် skin color perfusion မကောင်းတဲ့အတွက် models ပေါ့နော်အဲ့လိုအကွက်အကွက်ထားနေရမျိုးတွေရှိမယ် petechiae or purpura rash တွေရှိမယ် lactate level တက်မယ် urine output ကြာမယ် temperature instability တွေရှိမယ်ဒီလိုအချက်တွေညာနှစ်ချက်တော့မဟုတ်သုံးချက်ရှိတယ်ဆိုရင်သုံးမဟုတ်ခုနပြောသလို blood pressure ကျမယ်ဆိုရင်ဒါ septic shock လို့သတ်မှတ်နိုင်တယ်ဒီလိုမျိုး ਨੇ present လောက်တာလည်းရှိတယ်ဒါက covid ကို nice skyline ya cbrd ခွဲထားတာပါ အဲ့တော့ဒီလိုမ yeah ျ yani ို so itation, so friend, း critical care အထိလိုတဲ့ကိလေရဲ့ proportion ကိုကြည့်မယ်ဆိုရင်ခုနလို diagnosis ရတဲ့ percentage လေးရ0.4%ပဲရှိပါလေ။အဲ့တော့ diagnosis ရတဲ့ကိလေတွေက under estimate ဖြစ်တယ်လို့ပြောခဲ့တယ်ဆိုတော့ဒါဒီထက်ပိုနေဖို့ပဲရှိတယ်လို့ပြောရမှာပေါ့เนาะ။ကဲဟုတ်ပြီအဲ့ဒါဆိုရင်အဲ့တော့ကိလေတွေမှာ covid က severe so, မဖြစ်ဘူးလားပေါ့เนาะ။အဲ့တော့ literature တွေပေါ့ propose လုပ်ထားတဲ့ literature တွေကိုကြည့်မယ်ဆိုရင် ACE2 receptor ရဲ့ COVID ကိုတွားတဲ့ affinity ကခလေးတွေမှာနည်းတယ်เนาะပြီးတော့ ACE2 receptor ရဲ့ expression ကလည်းအသက်ကြီးလာလေးလေးပုံများလာတာလေးဖြစ်တယ်အဲ့ဒါတစ်ချက်နောက်တစ်ချက်ကကြတော့ခလေးတွေမှာရှိရဲ့ innate immunity ပေါ့เนาะဒီ strong innate immunity ကဒီ virus ကို containment clearance လုပ်တဲ့နေရာမှာအများကြီးအထောက်အကူပြုနိုင်တယ်အဲ့ဒါတစ်ချက် နောက်တစ်ခုကတော့ကလေးတွေရာဗိုင်းရပ်စ်အင်ဖက်ရှင်တွေခဏခဏရတယ်အမူဂျိုကနေပြန်လာတဲ့နှာရည်လေးကျလာတယ်เนาะခဏနေတရက်နှစ်ရက်ကလေးဖျားတယ်အဲ့တော့ဒီလိုမျိုးခဏခဏဗိုင်းရပ်စ်ပတ်တိုဂျင်စီတွေနဲ့ဖက်မလီရဖြစ်နေတာကလေအာဒီကိုဗစ်ကိုဖိုက်ท์လုပ်တဲ့နေမှာအင်မြူနီတီကအများကြီးကုန်နေတယ်လို့ပြောကြတယ်เนาะနောက်တစ်ခုကတော့ကလေးတွေရအေဗီယိုလာအပီတီလေးယာမှာရှိနေတဲ့ဒီရီဂျန်ရေးရှင်းပါဝါပေါ့เนาะအဲ့ဒါအရင်ကောင်းတယ်အဲ့တော့ကောင်းလွယ်တယ်နောက်ခမော့ဖစ်ကန်ဒီရှင်းတွေပေါ့เนาะအလောင်းတီးရတဲ့အတိုင်း ဒီကိ COVID ုဗစ so, ်ကစ so so ီတူရှင်ပုံစုံမယ်ဆဲလေးတောက်တဲ့ໂຕတွေမှာပုံစုံမယ်အဝါလုံတဲ့ໂຕတွေမှာပုံစုံမယ်အဲ့တော့ကလေးတွေမှာဒီค omorbid conditions တွေကအရှားနေတယ်ဒီအချက်တရားကလေးတွေမှာ CVD ဒီမဆိုးရတဲ့အကြောင်းရင်းတွေဖြစ်တယ်လို့ propose လုပ်ကြရဲပေါ့နော်ဟုတ်ပြီအဲ့တော့ကျမတို့ဟာကလေးတွေမှာကြောက်ပါဦးလား tricky မဖြစ်ဘူးလားပေါ့ကျမတို့အဆအောင်ဆုံး method ကိုပြန်သွားကြရအောင်ဒီလိုနဲ့ကိုဗစ်ဖြစ်ပြီးတော့2020 April ပတ်ဝန်းကျင်မှာเนาะ pandemic disease 2020 april ပေါဝင်ခြင်းမှာတည်တင်းနေတက်လာတဲ့ကိလေတွေ ਨੇ ပတ်သက်ပြီးတော့เนาะ kawasaki လိုလက္ခဏာတွေ ਨੇ ဘာမှမသိပဲ shock တွေရတယ် seriously eu ဖြစ်လာကြတယ် oh outbreak တွေဖြစ်တယ်เนาะဒီလိုဘာမှမသိတဲ့လက္ခဏာတွေ ਨੇ လာတယ်เนาะ multi system involvement အန္တရာယ်ပဲ جماعه တို့တွေ့လာရပါလေเนาะအန္တရာယ်ပဲเนาะ mysterious syndrome ဘာမှမသိဘူးเนาะ biga da 3ဘတ်တွင်းမှာ hogane များလာတယ်အဲ့တော့ဒီဧပြီနဲ့မေပတ်ဝန်းကျင်မှာ kawasaki လို့ခေါ်တဲ့ marte system inflammatory syndrome ပေါ့เนาะ kawasaki ကိုတချို့လည်းရင်နေပြီးသားဖြစ်မယ်เนาะတခါတုန်းမှရှိရက်အာ organs တွေကိုထိနိုင်တာပေါ့เนาะအဲ့တော့ heart ကိုလည်းထိတယ်ဒီလို kawasaki နဲ့လက္ခဏာတူတဲ့ case တွေအများကြီးတွေ့လာရတယ် ຕົກບັດຫຼောက်ໂຕມາຖ້າ april နဲ့ may ມາ uk ງານໃສ່ພີຕຣີທາໝີລະເບາະເນາະແຕ່ໄດ້ດີ italy ລູເນຍາໄດ້ນໍສວິດສະລັນລູເນຍາໄດ້ມາແລະອຍາຍີ້ໂຕຍາໄດ້ບາແມ່ນບໍ່ຕີມືສເຕີຍຊິນໂດມນະລະໄດ້ເອົາລະເອົາລະເກສເລໄດ້ຈີ້ອາກອໍເບາະເນາະ30ນິກ່ອນມາລະອີງໂຕວ່າບາຊິມເຕນມາບໍ່ມີຊິອູຈ້ານມາໄດ້ບາຍໍກາມາບໍ່ມີບູພ້າມໄດ້105ຕີພ້າມໄດ້ຕິໆອພ້າມສູ້ລະປີວ່າຊັນໄຟອອກລະ ပြရ water retarry ရရ multi episode ရတယ်ဆေးုံမရောက်ခင်တည့်ရအလိုမှဒီမျိုးလုံးနေရရဲလာပြီော် channelized rash တွေပေါ်လာတယ်ခလေးအရမ်းမှိန်းနေเนาะဒါမဲ့ chest pain တို့ခုနက respiratory symptoms တ no? ို့ရましယူးเนาะ and အားတွေဘာတွေမရှိဘူးเนาะသူရ history ကိုပြန်ကြည့်မှဲဆိုရင် sick context မရှိဘူးပေါ့เนาะသူပုံဝင်ခြင်းမှာဖြားနာနေရလူမျိုးမရှိဘူးအဲ့တော့ emergency department ကိုရောက်လာတယ်အရန်နှုန်းနေအရန်ကိုဖြားနေတယ်เนาะအဖြားကလေ data di 8.8 degree celsius law shi de heart rate ga 144 law ne oxygen saturation blood pressure lo wa kaung ne yok kha sa ma allora physical examination chi na yin le di nyalung na phat yee ni ya paw na conservative injection shi me rash di shi me blanching pite rash di chi shi me bike line ya ne ne na ni me alone ne observe lou nei yin ne le nai law a ja ma yut ti ya shawt ya de no shawt ya de blood pressure ja ba de allora fluid bolus de multiple payare no anotropic support de payare no bi nephrin drip paw yawtare paw no blood culture urine culture yi lou lite de kha ma a lung wa negative pay no da be me blood ma ba dui ya le so neutrophilia ne lymphopenia ni ddui ya le no hypoalbuminemia esr de tat de si ya pi de yan tat de no si ya pi tumar lo ddui de case de so 300 ati tat de paw ဖာဗီနိုတင်တက်တယ်ဒီတိုင်းမစတေဖရတင်းစတေเนาะထရပိုနင်တီတွေတက်တယ်ဘီတိုက်နက်ထရီယိုတက်ပပ်တိုက်တွေတက်တယ်အဲ့တော့ဒီ ఇన్వెస్టి ဂေးရှင်းတွေအကျဉ်းချင်းစုပြီးပြောရမယ်ဆိုအင်ဖလမေတရီမာကာတွေတက်တယ်เนาะထရပိုနင်တီလို့တွားပြီးတော့ဟတ်ကိုတွားနေရဟတ်မောင်စိုက်တွေကထွက်လာတယ်အင်ဇိုင်းစတေတက်မယ်เนาะအဲ့တော့ဒါကိစ်တစ်ခုเนาะပြီးတော့အဲ့ကလေးကိုစက်ပြီးတော့ respiratory panel တွေလုံးလိုက်တော့ covid က positive ထွက်တယ် is positive threat เนาะအဲ့တော့အဲ့ကလေးရဲ့ treatment plan ကိုတော့မပြောတော့ဘူးဒါက case တစ်ခုနောက်တစ်ခုကจร6နှစ်ကလေးလေး previous symptoms ဘာမှမရှိဘူး previously healthy 39 degree celsius တိဖြားရတယ်အဖျားလေးရရရှိတယ်ခေါင်းကိုက်တယ်အန်တယ်ဗိုက်နာတယ်ဒိုင်ရီးယားရတယ်เนาะမျိုးလုံးနေရဲ့ rush တွေထွက်တယ်เนาะအဲ့တော့သူ့မှာလွန်ခဲ့တဲ့နှစ်ပတ်က covid positive ဖြစ်တဲ့ guantec နဲ့ contact ရှိတယ် ซีมดันฮะเตมอเทมเพอเรเจอร์40องศาเซลเซียสลาวชีนะฮาริกา138เนาะเรสปิเรทรีทမ мян ดิสทรสมิชิวซาชูเรชั่นကောင်းတယ်เนาะ2နာရီလောက်လဲကြာလဲကြာ哦ရုတ်တရက်ဘလတ်ပရက်ရှာထိုးကြတယ်เนาะအပြားတွေတက်တယ်ဘလတ်ပရက်ရှာထိုးကြတယ်အဲ့တော့ဒီခလေးလက်ဒီလိုပဲအာဘေးစိုးပရက်ရှာဆပ်ပေါ့တည်လို့လဲပေါ့เนาะပြီးတော့ treatment was really failure ဝင်သွားတယ် intubate and ventilate လုပ်ရတယ် ventilator ပေါ်ရောက်သွားတယ်ဒီခလေးမှာလည်းခုနခလေးလိုပဲ lymphopenia ရှိတယ် thrombocytopenia ရှိတယ်เนาะ albumin ကျတယ်เนาะ inflammatory markers တွေတက်တယ် di maroferritin တို့เนาะပြီးတော့ troponin d လို bnp လိုဟာမျိုးတွေလည်းတက်တယ်ဒါပေမဲ့ဒီခလေးကတော့ pcr sarscov2 ကို pcr negative ဒါပေမဲ့ antibody positive ထွက်တယ်ပေါ့เนาะ treatment မိုင်းကိုခဏကြော်လိုက်မြဲ now case တစ်ခုဟာကိုးနှစ်ကလေးလေ previously healthy past symptomless မရှိဘူးဗိုက်ရောဂါမှမရှိဘူးအဲ့တော့သူကကြာတော့ altered mental status နဲ့လာတယ်เนาะကြောင်ကြမ်းတဲ့နဲ့လာတယ်ဝင်းしょော်တယ်အန်တယ်เนาะမျိုးလုံးတွေရဲတယ်เนาะသူ့မှာတော့ shortness of breath ရှိတယ်ပြီးတော့မျက်နှာတစ်ခုလုံးက finish swollen အနေနဲ့ပေါ့เนาะ finish swollen ဆိုတာမျက်နှာမှာဖောင်းပြီးရောင်နေတယ်အဲ့ဒါနဲ့ icu ကိုရောက်သွားပြီးတော့ hypoxic respiratory failure ရလာတဲ့အတွက် intubate and ventilate လုပ်လိုက်ရတယ် echo ကိုကြည့်မှဆိုရင် clinically ya shok mya be me akho ma systolic function ga ja ni de fraction um fraction na shortening no ko yo tuma lo to ye contraction ga ja ni no acha dou le dopamine no milrinone no drip de ba yo daware respiratory support ga set lo la de a lo di kli ma le wbc de ya tat ni ye neutrophilia shi de hypoalbuminemia shi de khona byo le inflammatory markers de akon tat de no a lo inflammatory markers de ya yan wo tat de no tuma lo tuma ဂျန်ကောမှာလောက်ခဲ့တဲ့တော်ရှီစင်တာမှာဆိုရင်ဒါမျိုး case တွေကိုအာနိုဝင်ဘာဒီဇင်ဘာဂျန်နဝါရီပတ်ဝန်းကျင်လောက်မှာခဏခဏတွေ့လိုက်တယ်။ admission တစ်ရက်မှာအ ਨੇ စုံတစ်ယောက်ရှိတဲ့လောက်ကိုတွေ့လိုက်တယ်။အဲ့မှာ CRB တွေက300 400အထိတက်တယ်။အဲ့အချိန်မှာကျွန်မနဲ့အတူတူလောက်ခဲ့တဲ့ team မှာရှိခဲ့တဲ့ colleagues တွေပေါ့နော်အထူးသဖြင့် junior colleagues တွေကိုတင်ရာနေ appreciate လုပ်ပါတယ်။အရန်တော့တယ်။သူတို့ blood pressure ကျသွားတဲ့အချိန်မှာ mimic monitor လုပ်နိုင်ကြတယ်။အရန်လည်းအဝေးဖြစ်တယ်ဒီဟာ။ ကျမတို့ case report တွေလည်းလုပ်ခဲ့ပါလေအဲ့တော့ဒီမှာကြည့်မယ်ဆိုရင် inflammatory markers တွေတက်တာမှတော်တော်လေးကိုတက်တယ်เนาะဒီလို case တွေမှာ restrictive pattern တွေလောက်လိုက်တော့ဒီ case number 3မ uh, ှာလေ RSV ကအာ sorry SARS-CoV-2 PCR က positive ထွက်တယ်ပေါ့เนาะသူရဟိုစပစ်တယ် cost ကိုတော့မပြောတော့ဘူး AKI နေပါတယ်ပေါ့မှန်တော့လေဒီ case ကြီးကဒီ case တွေကကျမတို့တ ুই ရတဲ့ cases တွေမဟုတ်ပါဘူးဒါ public ထုတ်ထားတဲ့ case တွေတွေကလေကျမတို့ယူထားတာပါ အဲ့လိုဒီလို case တွေများလာပြီးတော့2020 April 29မှာဒီလို multi system inflammation နဲ့ case တွေရအခြေအတွေ့တွေများလာပါတယ်လို့ NHS ကနေပြီး issue စထုတ်တယ်။ထုတ်ပြီးတော့2020 May လမ်းတရန်းနေမှာဒီရောဂါဟာ pediatric multi <laughs> system inflammatory syndrome temporarily associated with covid-19 PIMS-IDS ဖြစ်ပါတယ်လို့ဒါ RCBCG guidance ကနေပြီးစာပြီးတော့ announce လုပ်တယ်2000 ၂၀မေဆလင်းမှာ CDC ကနေပြီးတော့ဒါကို MISC လို့ခေါ်မှာဆိုပြီးတော့စပြီးတော့ညင်ရတယ် multi system inflammatory syndrome ပေါ့เนาะ2020မေ25မှာ WHO ရဲ့ scientific brief ကနေပြီးတော့ဒါ multi system inflammatory syndrome in children and adolescents temporarily related to covid-19 လို့ညင်ရတယ်အဲ့တော့ဒီရောဂါရဲ့နာမည်က PIMS DS ဒါမှမဟုတ် MISC ပေါ့เนาะအဲ့တော့ ya MSDS ကတော့ဒါ nice NHS England ကခေါ်လာဖြစ်ပြီးတော့ MISC ကတော့ CDC နဲ့ WHO ကခေါ်လာပါတော့เนาะအတူတူတော့အတူတူပါပဲစံနာတွေရတော့ data ACB case definition ဖြစ်ပါလေခလေးတယောက်ဟာ fever နဲ့လာမယ်เนาะ inflammation ပေါ့เนาะ neutrophilia CRP တက်မယ် lymphopenia ရှိမယ်เนาะ single or multiple organ dysfunction ရှိမယ်ဥပမာ uh cardiac contraction jar bhi shocking ara bae phip phip respiratory failure yado bae phip phip renal informant shi ara bae phip phip single le phip chin phin me single system le phip chin phin me multiple system le phip chin phin me no plus additional features de phit de bo na tuma bi list pya ba me ai ha yin ne guide de no do ma houn yin now tani ya tuma ro ti bi da phit de kawasaki disease ye criteria o partially do ma houn phuli phu phue phit de so yin me phip phip da အမိုင်အပီအမ်အက်စ်ဒီအက်စ်လို့သတ်မှတ်မယ်ပေါ့เนาะအဲ့တော့ဗိုင်းရိုအက်စ်ကုလောက်အောင်လဲဆိုရင်ဒီယောဂါဟာအမိုင်အက်စ်စီတို့မဟုတ်ပီအမ်အက်စ်ဒီအက်စ်ဟာစတက်ဖလိုကိုကောသတက်ဖလိုကိုကောတောက်ဆိုရှော့ဆင်းဒရ ோம் နေမှာနိုင်တယ်အဲ့တော့ဒီဟာတွေမဟုတ်ရအောင်စတက်တို့စတရက်တို့ကာချောမှာမပေါက်ရအောင်เนาะပြီးတော့အန်ထရိုဗိုင်းရပ်စ်တောင်ဖြစ်တဲ့မဟုတ်ဂါဒိုက်တစ်တွေနေလဲမှာနိုင်တယ်အဲ့တော့ဗိုင်းရယ်ပန်နယ်တွေမှာဒီဟာတွေမဖြစ်ရအောင်ဒါတွေကိုအက်စ်ကုလောက်ပြီးခုနကလိုကလင်နီကယ် presentation state ရ e, ှိရဲ့ဆိုရင် PIMSDS လို့သတ်မှတ်မယ်လို့ RCPH guidance က definition ထုတ်ပါလေဒီအချိန်မှာ SARS-CoV-2 PCR positive ဖြစ်ဖြစ် negative ဖြစ်ဖြစ်ဒါအရေးမကြီးဘူးလို့ပြောပါလေနောက်သူရဲ့ clinical criteria ပါအပြားကြီးမယ်เนาะညသောအပြင် oxygen requirement လိုတဲ့ pressure ချက်မယ် not to chocolate တွေမှာ abdominal pain confusion conjunctivitis because of information sheet ရတဲ့ပေါ်နေ cough diarrhea headache liver dinopathy mucous membrane changes เนาะ next solid rash respiratory symptoms solar hands and feet syncope ne uh formate နေရှိနိုင်တယ်ပေါ်เนาะ laboratory ရဆိုရင်တော့ inflammatory markers အကုန်တက်မယ်အရှမ်းတက်တယ်အရှမ်းဟောအများကြီးတက်တယ်ကြောက်စရာကောင်းအောင်တက်တယ်เนาะ troponin t ဆိုရင်40လို့50လို့အထိတက်တယ်เนาะအတချို့တွေမှာ EKAN ရရမယ်အနီးမရရမယ်เนาะဒါကျွန်တော်တို့ set bio facility ရှိလို့လုပ်နိုင်တယ်ဆိုရင် interlukin 10နဲ့66တို့ထားပြီးပါတောက်လို့ရအောင်ပေါ့เนาะအဲ့တော့ image မှာကြည့်မယ်ဆိုရင် echo လို့ ECG တို့မှာ cardiac features တွေရှိမယ် valvulitis တွေရှိမယ် effusion တွေတွေ့ရမယ်เนาะ coronary arterial dilatations တွေတွေ့ရမယ်ပေါ့เนาะ x-ray က normal ဖြစ်ဖို့များတယ် အမီမတခါတရ no? so, no? so, uh, ာ ana, းမှာဒီ patchy symmetrical infiltrates တွေတွေ့နိုင်တယ်เนาะအဲ့တော့ serositic features တွေလိုမျိုး pleural effusion တွေတွေ့နိုင်တယ်เนาะအဲ့တော့ ultrasound တွေလောက်ဖို့လို့ရ chest x-ray တွေလောက်ဖို့လို့ရเนาะအဲ့မှာလေ uh vasculitis ကြောင့်ရနိုင်တဲ့ colitis ileitis ဓာမျိုးတွေလည်းတွေ့နိုင်တယ် ဒါတော့ CDC နဲ့ WHO ရဲ့ case definition ပေါ့နော်။တော်တော်များများကတော့တူတယ်။ကျွန်မအသေးစိတ်မပြောတော့ဘူး။ CDC ကတော့အသက်22နှစ်အောက်ကိုသတ်မှတ်တယ်။အဲ WHO ကတော့16နှစ်ထိသတ်မှတ်တယ်။ RCPCH ကတော့အသက်ကန့်သက်ချက်မရှိပါဘူး။ဒီမှာဆိုရင်ပုံလေးတွေပေါ့နော်။အေးမှာဆိုရင်ဒါ Arrhythmia and cracking of lips နှာခမ်းလေးက J ဘီအကွဲနေတာတို့တွေ့ရမယ်เนาะဘီမှာဆိုရင် concentration divides လေးတွေ့ရမယ်เนาะမျက်သားမှာရဲရဲလေးဖြစ်နေတာစီမာဆိုရင်ဒီလက်မှာပေါ့เนาะ erythema တွေရှိတယ် erythematous rash တွေရှိတယ်ပြီးတော့လက်ကလေးတွေဖောင်းနေအထူးသော် hands and feet ကလည်းသူရဲ့ criteria တခုဖြစ်တယ်အဲဒီမှာဆိုရင် بقى particular rash လေးတွေကိုတွေ့ရမယ်เนาะ E မှာဆိုရင်ဒီမျက်ခုံရဲ့အပေါ်မှာပေါ့เนาะ eyelid မှာ erythema ရနေတာတွေ့ရမယ် အဲဒီ f မှာဆိုရင်တော့ဒီမှာ vasculitic rash လိုမျိုးเนาะ leftward မှာ rash လေးတွေကိုတွေ့ရတယ်เนาะ g မှာဆိုရင်တော့ဒါ cutaneous rash လေးတွေပေါ့เนาะ erythematous rash လေးတွေတွေ့ရတယ်အဲ h မှာဆိုရင်တော့ဒီချီောက်ပေါ်မှာ pedicul rash လေးတွေကိုတွေ့ရတယ် clinical gas pattern ပေါ့เนาะ clinical gas pattern ဆိုတာ spot train ရတဲ့ပ ያ ဒီ nearly ね mind symptoms long over ပြီးတော့နိုင်တယ်လို့မျိုးအရင်စိုးရတဲ့အချိန်လည်းဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ acute covid ရှိမေး covid associated miasa ရှိမေးနော် acute covid မှာလည်းဒီလိုပဲကလေးတွေမှာ mind symptoms တွေပေါ့နော်အရှိချင်းမအောင်ရှိမေး asymptomatic ဖြစ်ချင်းလည်းဖြစ်မယ် mind symptoms လောက်နေပဲကောင်းတော့ရလည်းဖြစ်ချင်းဖြစ်နိုင်တယ်နော် now တပတ်ချမ်းပေါ့နော် cv ကဖြစ်တဲ့ကလေးတွေဆိုရင်ခုနကကျွန်မပြောခဲ့တဲ့ critical support တွေလိုတဲ့ဟာမျိုးပေါ့နော်0.4% အဲ့ဒါမျိုးလေးဖြစ်နိုင်တယ်ဒီလိုပဲ MISC မှာလဲเนาะသူကလည်း sputring နဲ့ရှိတယ်ပေါ့เนาะ febrile inflammatory state မှာရှိနေရလားเนาะ kawasaki လိုပုံစံနေနဲ့လာတာလားသို့မဟုတ် cvia ဖြစ်တာလားပေါ့เนาะအဲ့တော့ febrile inflammatory state ဆိုတာကဖြားမယ် symptoms နည်းနည်းရှိမယ်ဥပမာခေါင်းကင်မဲ့ feptic ဖြစ်မယ်เนาะ inflammatory markers တွေကနည်းနည်းလေးတက်ခြင်းတက်မယ်ဒါပေမဲ့ multi system involvement ရှိချင်မှရှိမယ်ဒါမျိုးဆိုရင်တော့ အဲ့ဒိသိုးတဲ့ febrile inflammatory state ပေါ့နော် inflammatory markers လေးနည်းနည်းတက်ပြီးတော့ organ involvement ရှိသေးတာပေါ့နောက်တစ်ခါကော်ဝါဆာကီလို့လာမျိုးအကာဝါဆာကီပုံစံမျိုးလာတဲ့ illness ပေါ့နော်အဲ့တော့ကော်ဝါဆာကီ disease ရဲ့ criteria တွေမှာ partially fulfill ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ် completely fulfill ဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ shock မရှိဘူး severe multi system involvement မရှိဘူးဒါမျိုးလေးဖြစ်နိုင်တယ်အရန်သိုးသွားတဲ့ case တွေကြတော့ ချက်တေ ne, ne, ာ့ with CVAMISC ဆိုရင်เนาะ इंफ्लेमेटरी မကောင်းစရာအများကြီးတက်မယ်เนาะ CVAMulti system involvement ရှိမယ်ခုနကပြောသလို AKI နေရမယ် shock တွေရမယ်เนาะ respiratory failure နဲ့ intubate ventilate no? လိုရတဲ့အခြေအခြေတာမျိုးတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါကသူ့ရဲ့အယောကရဲ့ spectrum ပါအဲ့တော့ MISC နဲ့ Kawasaki နဲ့ဘယ်လိုခွဲမလဲပေါ့เนาะ genetic conditions တွေအရအသက်အားဖြင့်ဆိုရင် kawasaki ကငယ်တဲ့ကလေးတွေပိုများတယ် MISC ရော older children နဲ့ adolescents တွေပိုများတယ် Asian descent တွေက kawasaki ဘက်ကိုပိုသွားပြီးတော့ MISC ကဂျာတော့ black and hispanic children တွေမှာပိုများတယ် GI symptoms <laughs> တွေက MISC မှာ GI symptoms တွေအများဆုံးလေ abdominal pain နေရတယ် kawasaki ကအဲ့လောက်မဆိုးဘူးเนาะ cardiac informant အနေနဲ့ကြည့်မယ်ဆိုရင် MISC က myocardial dysfunction ဖြစ်ပြီးတော့ shock ရတော့တာများတယ် နော life, ်ကာဝါဆာကီအကျောင်း कॉनरी ऑ တရီအင်ဗိုလ်မန့်ဖြစ်တာပုံများတယ် इंफ्लेमेटरी မကာစတီးကနှစ်ခုသလုံးမှာတက်တယ်ဒါပေမဲ့ MISC မှာအများကြီးတို့တက်တယ်အာအော်တိုမိုင်လီပြောရမယ့်ဆိုရင်တော့ MISC နဲ့ကာဝါဆာကီရဒီ COVID တွေးမတွေးနဲ့ exposure history နဲ့ပဲခွဲရမယ်လို့အကြံဉာဏ်ပြောလို့ရတာပေါ့နော် onset of symptoms ပေါ့နော်အဲ့တော့ covid ဖြစ no? ်ပ mm ြီးတော့ဘလောက်ကြာကြာမှဒီ MISC PI MSDS ရဲ့လက္ခဏာတွေပေါ်လာနိုင်လဲပေါ့အဲ့ဒီဟာက totally variable ဖြစ်တယ်เนาะအကျဉ်းပြောင်းရရင်တော့ usual duration က2 weeks to 6 weeks ပေါ့เ no? นาะ acute infection ကနေပြီးတော့ဒီ MISC some dengue ပေါ်လာတဲ့ onset အထိဆိုရင်2 weeks ကနေ6 weeks ပေါ့เนาะဒါပေမဲ့ပြည်ထနာကျွန်မတို့ကကလေးတွေမှာဒီ documented or suspected covid ရဲ့ known history ရတာနေတယ် isom dramatic ဖြစ်နေလို့ပဲဖြစ်ဖြစ် mild symptom နဲ့သတိမထားမိလိုက်တာပဲဖြစ်ဖြစ်ပါเนาะအဲ့ဒီတော့ many case မှာဆိုရင်ကြတော့ခုနလိုပြောခဲ့တဲ့အားတွေကြောင့်အာမှန်းရခက်တယ်ပေါ့เนาะဒါကတော့ propose လုပ်ထားတဲ့ pathophysiology ပေါ့เนาะဘာကြောင့် MIS MISC PIN MSDSD ဖြစ်ကြလဲပေါ့เนาะ hematic က immune dysregulation ပေါ့เนาะ ဒီ virus ကိုလာတဲ့ခနာကောရဲ့ abnormal immune response ပေါ့เนาะအဲ့တော့အဲ့ဒါဘာနဲ့သွားတူလဲဆိုတေ ल ल ာ့ခုနပြောခဲ့တဲ့အတိုင်းပဲ coronavirus disease တို့ macrophage activation syndrome တို့မှာဖြစ်သလိုမျိုး ਨੇ အရင်တူတယ်ပေါ့เนาะခနာကနေပြီးတော့ immunoglobulin g တွေထွက်လာမယ်သူတို့ရဲ့ enhance ability ကြောင့်ဒီ monocyte တွေ T cells တွေကိုတော့ပြ activate လုပ်မယ်ဒါပေမဲ့ဘာကြောင့်ဒီခနာကနေပြီးတော့ SARS ကနေ trigger လုပ်တဲ့ immune mechanism တွေဖြစ်လေ immune response တွေဖြစ်လေဆိုတော့မသိနိုင်ဘူးအဲ့တော့မှနောက်တစ်ခုကလေးတွေတော်တော်များများကိုကြည့်လိုက်မယ်ဆိုရင် covid pcr negative ပေါ့เนาะ pcr test က negative ကျွန်တော်ရံကုန်မှာတွေ့ခဲ့တဲ့ case တွေမှာဆိုရင်လဲ pcr test positive ဖြစ်တာတစ်ယောက်လားနှစ်ယောက်လားပဲရှိတယ်စံတားတွေက negative ဖြစ်ကြတယ်အဲ့တော့ဒါကဘာကိုပြလဲဆိုတော့ miscy ကเนาะ acute infection ပြီးသွားတော့မှဖြစ်တဲ့ immune dysregulation ရတဲ <im> mm ့ဆိုတဲ့ဟိုက်ပိုသီစစ်ကိုဆပ်ပေါ့တုတ်တယ်ပေါ့เนาะအဲနောက်တစ်ခုကဒီလိုအပနောမလ်အင်ဖလမေတူရီရ ెస్ ပွန့်စ်တွေရတဲ့ဟော့စ်ဖက်တာစပေါ့เนาะခုနကပြောတဲ့ဒီလိုထရိကွန်ခင်ရတဲ့အကြောင်းတော့လေဘာကြောင့်မှန်မသိဟော့စ်ဖက်တာစကလည်းပါနေမယ်လို့ယူဆတာပေါ့ Now pathophysiology မှာ gastric injury ရတဲ့အကြောင်းပါเนาะအဲ့တော့ possible cause တွေကတော့ဒီ systemic inflammation ကြောင့် injury ရတာဖြစ်နိုင်နေတယ် foreign myocarditis လို့ပုံစံနေဖြစ်သွားဖြစ်နိုင်တယ်အခုနောက် respiratory failure ရရတဲ့အချိန်မှာ shock တေရတဲ့အချိန်မှာ hypoxia ပါเนาะ stress cardiomyopathy ဖြစ်နိုင်တယ် really ရော ischemia ပါเนาะ coronary artery environment က kawasaki မှာတော့ပိုများတာပါเนาะအဲအကြောင့်ဖြစ်တဲ့ ischemia ကြောင့်လည်းဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ညီမတို့ differential ရေးနေပါလေးစဉ်းစားမလဲဒီလိုပုံစံနဲ့လာရင်အလုံးကဒါပဲလားပေါ့เนาะအဲ့တော့ differential ကတော့ခုနအရေးကြီးဆုံး differential kawasaki disease ဒါမှမဟုတ် management ကတအားကြီးတော့ အမကွဲဦးပေါ့နော်တူပါလေတော်တော်များများနောက်တစ်ခုကတော့ acute covid လာပေါ့နော်ဒါက pcr test <laughs> လိုဝင်သိနိုင်မယ်။နောက်ကျမတို့လိုနေရာမှာကျမတို့လိုနိုင်ငံမှာအရေးကြီးရ bacteria subsix တွေဖြစ်နေမှာအရေးကြီးတယ်။အဲ့တော့မတိကြရင် bacterial subsix ကို cover ဖြစ်တဲ့ဟာကိုလေတိတိကျကျပေးထားဖို့လိုတယ်เนาะအဲ့တော့ clinical fever နဲ့လာမယ် shock နဲ့လာမယ် elevated inflammatory markers <laughs> နဲ့လာမယ်ဆိုရင် chain တွေပေါ့ bacterial subsix ကိုစဉ်းစားရမယ်เนาะ black out 추ယူထားရမယ် empirical antibiotics ကို สนทาบบ่อีหยังยูจิเอ้อแล้วဒီကျွန်တော် सबटिक ရှော့ခ်ဆိုလဲကာဒီအင်ဖော်မန့်ရှိနိုင်တယ်ပေါ့เนาะဒါပေမဲ့ကိုလနရီအောက်တအင်ဖော်မန့်ကတော့ညှမ်းရှာလဲမရှိတလို့ပဲ सबटिक ရှော့ကြเนาะအဲ့တော့ကိုလနရီအောက်တအင်ဖော်မန့်ရှိတယ်ကာဒီအင်ဖော်မန့်လည်းရှိတယ်ပြီးတော့သူရဲ့ဟစ်စတရီကလည်းရှိနေရပေါ့เนาะအမကွန်တက်ဖြစ်ခဲ့တဲ့ဟစ်စတရီရှိရ Anybody positive ဖြစ်ရင်တော့သိကြသလောက်က MIC ဖြစ်ဖို့ဝယ်များတယ်ပေါ့เนาะ Now another differentiation ကတော့ toxic shot central ma toxic shot central ma le di dai me no staphylococcus toxic shot central no streptococcus toxic shot central so black chart ma le twin nai ne no covid test လောက်လိုက်လို့ pcr positive ဆိုရင်เนาะဒါ misc ဖြစ်ဖို့များတယ်เนาะ immunoglobulin g positive ထွက်တယ်ဆိုရင် covid အတွက်ကိုဒါ misc ဖြစ်ဖို့များရယ်ပေါ့ another differentiation ကတော့ဒီ misc pims ds တွေက abdominal pain န like ဲ့လာတက်တယ်ဆိုတော့ appendicitis intersubsection เนาะ abdominal abscess cholelithiasis အားမေး imaging တွေလိုဝင်လောက်ပါမယ် another differential diagnosis ကတော့ auto viral infections တွေပေါ့เนาะသူတို့ literature တွေမှာတော့ Epstein-Barr, CMV, Adeno, Entro တို့ပြောကြတယ်ဒါပေမဲ့ဒီလို virus တွေကြောင့်เนาะ multi system involvement ဖြစ်သွားလို့ immune competent ဖြစ်နေကလေးမှအယမ်းရွာတယ်เนาะအဲ့တော့ကျွန်မကတော့ကျွန်မတို့နိုင်ငံလေးနဲ့ dengue ကိုစဉ်းစားကြည့်ခြင်း ਨੇ dengue ကလည်း multi system involvement နဲ့လာနိုင်တာပဲဆိုတော့เนาะ dengue hepatitis dengue jaundice ဖြစ်တဲ့ effusion တွေเนาะ dengue jaundice ဖြစ်တဲ့ encephalopathy တွေနဲ့လာနိုင်တာပဲဆိုတော့ dengue ကိုလည်းစဉ်းစားဖို့အယမ်းကိုအရေးကြီးပါတယ် now that differentiate นี่เนี่ยก็ other infections တွေဖြစ်တဲ့ Lyme disease တို့ rickettsia infection တို့စဉ်းစားလို့တယ်နောက်တစ်ခုကတော့ hemophagocytic lymphohistiocytosis သို့မဟုတ် macrophage activation syndrome လေးပေါ့เนาะအဲ့တော့ဒီဟာတွေက နှမျိုးဆောင်ဖြစ်နိုင်တယ် previously healthy children မှာ susowaw infection ကို trigger တပြီးတော့လေခုနဒီ HLH MAS <laughs> syndrome လေးဖြစ်နိုင်တယ်เนาะနောက်တစ်ခုကကြာလို့ analytical rheumatological <laughs> condition senior ကလေးတွေမှာလေးဒါမျိုးဖြစ်နိုင်တယ်အဲ့တော့ဒါကိုလည်းစဉ်းစားဖို့လို့လေ infection ကြောင့်ပဲဆိုတော့ bacterial cover လဲတော့လေးအတော်လေးအရေးကြီးပါတယ်အဒီ HLH MAS <laughs> တွေကလည်း acutely ill ဖြစ်ပြီးမှဒီ organ involvement နဲ့ပါတော့ဒါကိုလည်းအရေးကြီးတဲ့ differentiation တွေနဲ့စဉ်းစားရမယ်ဒါပေမဲ့ HLH MAS မှာ neurologic symptoms တွေရှိနိုင်တယ်ပေါ့နော် လော်စအအသပလ်ခခအခခမခတော် ပMSတန် အခခပ်ခကခပမကျပြင််ပြအခ်ခတခသ်သခမအန်နေ်းရော်ခစတ်တမ်မင်စတ်စ်ရာမာ်အာရ်ကောင်ည် အဲ့ဒီမဲ့တိထားမှာကလေးတွေရဘောင်ဒါဘယ်ပိုပူပူရှင်းအတွက်အထူးကပိုတန်ရှယ်ကယ်ရီယားဖြစ်နေရယ်ဆိုတာကိုသတိထားပို့လို့ပါတယ်เนาะအဲ့တော့ကလေးတွေကိုမိပါနေစီပေါ့เนาะရောဂါကူးမာဆိုလို့ပို့တာမျိုးအထူးပဲရှောင်ကြဉ်ဖို့လိုပါတယ်အဲ့ဒါတစ်ချက်ပေါ့เนาะနောက်ကျမပေးနေတဲ့နောက်မက်ဆေ့ချ်တခုကတော့အခုဆိုရင်ကျမတို့ကိုဗစ်ကိစ်တွေကအများများတယ်အများများတဲ့အတွက်နောက်2 to 6 weeks လောက်ပေါ့เนาะသူရဲ့ဒီ natural history ကြည့်မယ်ဆိုရင်နောက်2 to 6 weeks လောက်မှာ ကလေ <laughs> <naj> းတ so, ွေဖြားကြီးလာခဲ့မဲ့ခုနကကျွန်မပြောခဲ့တဲ့ clinical features တွေရှိလာမယ်ကျွန်မ case scenario မှာပြောခဲ့တဲ့အာမျိုးတွေရှိလာမယ်ဆိုရင် PIMS TDS MISE ကိုသတိထားဖို့ပေါ့နော် community ထဲမှာရှိနေတဲ့ဆရာလေးနေနေလည်းကလေးတွေဖြားလာရင်ဒါလေးကိုအဝေးဖြစ်စေဖို့ vigilant ဖြစ်နေပါလို့ကျွန်မမှာချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်